ပရိသတ်များရှင်အစရောပပိုကတော့ကိုပိုင်တန်ဆင်တခြင်းအေးလေးတွေနဲ့ပရိသတ်တွေရဲ့အားပေးချက်ခင်မှုတွေကိုရရှိထားတဲ့ဒုတိယဖြစ်ပါတယ်တိတိချင်းမျိုးစားစုံလင်ကိုတီးဆိုနိုင်စွမ်းရှိတဲ့ပပိုကတခြင်းကောင်းလေးတွေအများပြားထွက်ခဲ့တာပါအခုချိန်မှာတော့ဒီမလီစားရဲ့ဆရာစီကအမှတ်တရလက်ဆောင်လေးရလို့ We got wonderful time on that show. Winter in Myanmar, so be your year damn, we tie a match, Marin in a Pialet and support Yapi like Parishay.